ဖျားသခင်ဒီကျမတို့ကိုဘယ်တော့မှဆုံးပြစ်မှာမဟုတ်ဖျားသခင်ဒီကျမတို့ကိုဒီကလမှာဘင်းလဲသူနဲ့အတူတူရှောက်လန်းရတဲ့အခွင့်ကိုပေးမှာဖြစ်တယ်ကျမတို့ရဲ့ရှေ့ကနေသူသွားပြီးတော့ကျမတို့ရဲ့လမ်းမလန်းအတွက်သူဟာလမ်းကိုဖြောင်းစေမယ်အလင်းမရှိရင်မှောင်မိုက်နေတဲ့နေရာမှာအလင်းကိုသူပေးမယ်အာမင် အဲ့တော့ကျမဘာခံစားရလဲဆိုတော့မောင်မိုက်ချင်းဟာအဆုံးမဟုတ်ဘူးဖြစ်တယ်။မောင်မိုက်ဟာဘယ်တော့မှအဆုံးမဟုတ်ဘူး။မောင်မိုက်ကိုဖျားခင်ကအမြဲတမ်းမှတရားစီရင်တယ်။အဲ့မဲ့အဲ့ဒီဖျားခင်တရားစီရင်ခြင်းကပုံမိုက်သွားဖို့မဟုတ်ဖျားခင်တရားစီရင်ခြင်းကပြန်လင်းလာဖို့ရန်အတွက်ဖြစ်တယ်။အကျွတ်ပြောရဲ။အာကျမအဆိုးဆုံးချင်းနေအဆိုးဆုံးမဲ့ဒီတပ်ပို့ဆိုးပွဲရှိရမယ်ဆိုရင်
Yoda. Then Mao Mai Baga loop shit in it, so you know, Popo beat them while Mai Dwabo where she live. I mean, Mao Mai go to Yasin Lily, Payad Kinga, and Ling would die with Tong and Billy Live. Payad Kinga, Popo do a bone over Tong Lily, do Payad Kin at the door, a mob beautiful Jenny, her near you lally lip shit. Payad Kinney, Mao Mai Tama, a Lin Lin Omala. Lin Omap shit. Payagini Mao Mai Tama, Nyo Lynchin, tomorrow at a shiny dela. Shiny dela. ตั้นอาภิพยาแกมีจี้โกอลินลิ้นสิอุ้มมาဖြစ်တယ်အရင်လုံးကပုံစံအရင်လုံးကဖျားပြောခဲ့တဲ့အရာတွေပြည့်စုံခဲ့ပြီဒါပေမဲ့ဖျားခင်ကအခုချိန်ကအမှုတ်တက်ကိုငါပြုတ်မယ် တမလူတွေအားဒီစကားကိုကြားတိုင်းမှာဘာပဲမြင်လဲဆိုတော့အမှုတက်ကိုငါပြုတ်မယ်ဆိုတော့ဘုရားသခင်ကနိုးထမှုတတိယမှာဖြစ်စေမယ်အသက်လုံမယ် ဒီကာလမှာဖခင်ကျမတို့ရဲ့အထဲမှာအသက်ပြုတ်ပြင်နေတယ်ဆိုတာကိုသိပါကျမတို့အထဲမှာသူ့ရဲ့အလင်းကိုထွန်းလင်းပြီးတော့အသက်ပြုတ်ပြင်နေတယ်ကျမတို့ကိုပုံစံအသက်အဖြစ်ပုံသွင်းပေးနေတယ်လူမီတွေကခရစ်တော်၌ရှင့်လျာအသက်ပြုတ်ပြင်သောတရားဖြစ်ဟောင်းသောအရာတို့ဒီပြောင်းလဲ၍ခတ်သိမ်းသောအရာတို့ဒီအသက်ဖြစ်ကြပြီအာမင်ဖခင်ကျမတို့ကို recreate ပြန်လုပ်နေတယ်rewire ပြန်လုပ်နေတယ်rebuilding ပြန်လုပ်နေတယ် Hallelujah, Hallelujah. Did it deliver tomorrow? Piat get mom, my tame, and low motara. Then Namade and I a chain him at the Johnny Happy. I can tell a moot the bunilo. Pom to any loop shed. Dicala pito I think a yenem duro. Dicala pito I and then her poe piak and big day lame. Then her poe pito tot the day ludi upshala lame. Winnie yama, say the vine sayama, Jankai move vine saya. A pampama, tot the day lupshala lame. Piobao, Piagangago. လူသစ်ဖြစ်ဖို့ပုံသွင်းနေတာဖြစ်တယ်အာမင်တဲ့တဲ့ကျမခါလေးခုချိန်မှာပုံသွင်းခြင်းခံရရတယ်ဆိုတာသိဖို့လိုတယ်မောရင်ကျမတို့ကသူများကိုပဲလိုက်ပြီးပြုပြင်ခြင်းတယ်အခြေအနေတွေကိုပဲလိုက်ပြီးပြုပြင်ခြင်းတယ်ဒါပေမဲ့ဖခင်ကျမတို့ရဲ့အထဲထဲမှာပြုပြင်နေဆိုတာသိဖို့လိုတယ်ကျမတခါလေးမှာဘာလို့ခံစားရလဲဆိုတော့ဖခင်ကျမကိုအမှုသစ်ပြုမယ်လို့ prophet ပြုတိုင်းပြုတိုင်းမှာကျမရဲ့အထဲထဲမှာ Suit down there, Tammy Payam Yamago Macanzaya. Dear Hojet de Piene, Ha Punjajet in Malad Lube Canzare. And it's my Piagam, Miracoro, Jama Corone, Weed Walula. Corum Yamautoria, and it's my Weed Walula. Jama Tema, Mau Mite, Jama Yabuadalo Canzayare. Jama Namle and I move, Bari Joni Arale, Coro Jama Bari Pietan Yale, Namle and I move. The Mary Chay and Bari Dilla, Piagan Jama, Rewire Pianone, Jama Boago Pian Piro. ပုံသွင်းနေတာဖြစ်တယ်ကျမဖခင်ရဲ့မျက်မှောက်တော်ကိုမခံစားရတာမဟုတ်ဘူးတကယ်တော့ကျမကဖခင်ရဲ့မျက်မှောက်တော်မလုံလောက်တော့တာဖြစ်တယ်ဒီလောက်နဲ့ကျမရဲ့အထဲထဲမှာ satisfy မဖြစ်တော့အထဲထဲမှာကျမမပြေဝနိုင်ဘူးဒီလောက်နဲ့မပြေဝနိုင်ကျမထပ်ပြီးတော့လိုချင်သေးတယ်အဲ့ဒီအတွက်ကြောင့်ကျမဟာပို့ပြီးတော့အထဲထဲမှာဖခင်ကိုရှာလာတယ်အဲ့တော့ကျမတို့ရဲ့အဲ့ဒီအမှောင်မိုက်တဲ့အချိန်ကျမတို့နားမလည်နိုင်တဲ့အချိန်ဟာဖခင်ကျမတို့ကိုပုံသွင်းနေတာဖြစ်တယ်ဆိုတာသိဖို့လိုတယ်
တင်ဟာနောက်တဲ့ဆင့်ကိုတွားဖို့ရန်အတွက်ပြုပြင်ခြင်းခံနေရတာဖြစ်တယ်။